ဩဂလိကရယူတန်လိုင်းတွေများခွင့်ပြုနိုင်မှုမြန်မာနိုင်ငံရဲ့ပြထမဆောင်ရုံမြင့်တန်ကြတဲ့အတန်ထုံးလွှင့်ခြင်းဆိုင်ရာအုပ်ရေချန်ကိုပြည်အောင်ဆွေလက်တော်မှာဩဂုလာ26ရက်နေ့ကအတည်ပြုလိုက်ပြီးဖြစ်ကြောင်းပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးໄຂမောင်ရီကအင်းဝါကိုပြောကြားပါဗျာ ဥပဒေကျမ်းပါအချက်များမှာဆွေးနွေးအတီးပြို့ဆိုင်းငံ့ထားတဲ့ကြံရှိသေးတဲ့ပုံမှားတစ်ခုကိုထပ်မံအတီးပြို့လိုက်တာဖြစ်ပြီးတော့အဲဒီပုံမှားမှာလှစ်တော်နှစ်ရက်နေအစိုးရကသုံးဦးစီပါဝင်တဲ့ကိုးဦးပါကောင်စီကိုဖွဲ့စည်းมาဖြစ်ပြီးရုတ်တန့်ထုံလွှင့်ခြင်းလုပ်ငန်းလိုက်စင်ထုတ်ပေးခြင်းတက်တန်းတိုးခြင်းနဲ့ရုပ်သိမ်းခြင်းတို့ကိုကောင်စီကဆုံးဖြတ်มาဖြစ်ပါတယ်။ကောင်စီရဲ့ဆုံးဖြတ်ချက်ကိုမကြေနပ်ပါကရပ်ပောင်း30အတွင်းတမရထံကိုအယူခံဝင်နိုင်တယ်လို့ပြည်အောင်စုလှစ်တော်မှာဒီကနေ့အတီးပြို့ခဲ့တာပါ။ ရုံမြင့်တန်ကြနဲ့အတန်ထုံးလွင့်စဉ်ဆိုင်ရာဥပရေချန်ကိုလွှတ်တော်မှာအတည်ပြုပြီးတဲ့နောက်နိုင်ငံတော်သမ္မတရကလက်မှတ်ထိုးပြီးရုံမြင့်တန်ကြကြီးကျယ်ပြန့်ပြူးထွတ်တမှုဖို့ဖွဲ့နယ် Broadcasting Council ဖွဲ့စည်းမှဖြစ်ကြောင်းဤဥပရေရေးဆွဲပြပါကအဲ့ဒီဤဥပရေနဲ့အညီပေါက်လိကရုံမြင့်တန်ကြလိုက်များကိုခွင့်ပြုပေးမှဖြစ်ကြောင်းဤဥပရေရေးဆွဲပြီးစီးတဲ့အချိန်ကတော့၆လနဲ့တစ်နှစ်လောက်ကြာနိုင်မယ်လို့ထင်ကြောင်းပြင်ချားရေးဝန်ကြီးဌာနကအမဲရဲအတွင်းဝန်ဦးတင်ဆွေကစင်ဝါကိုဒီကနေ့မှပြောကြားပါရစေ။ နောက်ရှိမှာရွှေတံလွင်ကင်မီကထုတ်လွှင့်နေတဲ့စကိုင်းနဲ့ရုပ်တံလိုင်းနဲ့ဖော်ရဲဗာကင်မီကထုတ်လွှင့်နေတဲ့ MRTV4 ကားဘေးရုပ်တံလိုင်းများကိုသာပြောင်း जा ရေးဝန်ကြီးဌာနကခွင့်ပြုပေးထားပြီးအတံလွတ်ဌာန FM line 6လိုင်းဖြစ်တဲ့ရွှေရ်ဖ ार्म မန်ဒလီ FM Insavery FM, Cherry FM, Bedamya FM နဲ့ Bagan FM တို့ကိုခွင့်ပြုပေးထားကြောင်းအဆိုပါခွင့်ပြုထားတဲ့ရုံမြင့်တန်ကြားလိုက်များနဲ့ FM လိုင်းများဟာရုံမြင့်တန်ကြားနဲ့အတန်ထိုးလွှင့်ခြင်းဆိုင်ရာ නී ဥပဒေနဲ့မထွက်မီတစ်နှစ်တွင်ဆက်လက်လৌကန်ခွင့်ရမှာဖြစ်ပြီး නී ဥပဒေထွက်ရှိလာတာကအဲ့ဒီ නී ဥပဒေနဲ့အညီလိုင်စင်ပြန်လဲလျှောက်ထားရမှာဖြစ်ကြောင်းလည်းသိရပါရဲ့ရှင်။